ကဲဒုပရိသတ်အလေတဲ့တဲ့ကကာမေသူမိစ္ဆာသာရအရက်ကလည်းမကြိုက်ဘုန်းကြီးလည်းမကြိုက်ခရီးလည်းမကြိုက်တော့ကာမေသူမိစ္ဆာသာရတပါးကိုကျွတ်တော့ကဲ discount ချပေးလိုက်မယ်ပါဏာတိပါဒဒုပရိသတ်လုံနေမို့လားဟမ်ပါဏာတိပါဒလုံနေမို့လားအိုးကျွတ်ကဒီညာတတ်တတ်သာဟောမလို့ပါဏာတိပါဒလုံနေသူတွေနဲ့တွေ့တော့အချိန်ပိုဟောပေးဦးမှရမှာဒါဆိုဒုပရိသတ်ဘာမှမတတ်ဘူးပေါ့နော်ဟိုးတော်လိုက်တာဟုတ်လားရှင်ဒီပါရီတော့မပြောတော့ပါဘူးဟုတ်လားအခုຢာဒီကဘာသီးတွေပေါ်လဲတင်းင်းသီးတို့တရသီးတို့မပေါ်ဘူးလားကျွတ်တို့ခင်ဗျားတို့မကြိုက်ဘူးလားကျွတ်တို့လည်းကြိုက်တာဘယ်သူရှိလဲဟမ်လာပြီးခွဲမခွဲရသူယင်ကလည်းအစိမ့်တစ်မျိုးအယိုးယိုးတစ်မျိုးဟုတ်လားရှယ်တစ်မျိုးအသေးတစ်မျိုးအကြီးတစ်မျိုးနဲ့ယင်နေမလာဘူးလားလာတဲ့အခါကျတော့ဒုပရိသတ်လာတော့တော့ရက်တောင်လေးနဲ့ခတ်ရက်တောင်လေးနဲ့ခတ်နှစ်ကြိမ်သုံးကြိမ်မခတ်ဘူးလားယင်မပြေးဘူးလားပြန်မလာဘူးလားသုံးကြိမ်ကြော်သွားတော့ဟင်အမလီဟင်ကြည့်စမ်းမဝင်ချက်သေးတုံးတော့ရင်အစင်းကြီးလုတ်ပါဟင်လုတ်ပြစမ်းမကဲဟင်နင်တို့ပြောတဲ့ကြာလဲဘတ်ဖုန်ထွန်ထိုင်တော့လားဟမ်အဲ့တော့မရင်းတဲ့ကိုစားမဲ့ဒွေရင်သေးလေးတရသေးလေးများရင်က3 4ကလောက်ပြန်လာနားရင်စိတ်ကရှည်သေးရလားမရှည်လိုက်တော့ဘာလုပ်လိုက်လဲဟမ်ဘာလုပ်လိုက်လဲတပည့်တော်တို့ကတက်ခြင်းလို့မဟုတ်ပါဘူးသူကိုယ်တိုင်းကရက်တောင်နဲ့အတက်လာတိုးလို့ပါဟုတ်လားအဲ့တဲ့ခစ်စားတာရှိသေးတယ်ဟောဒီမြို့ထဲဆိုပိုးဆိုးသေးတယ်ရက်တောင်တော့ပုံမလီဟုတ်လားကလေးလေးတွေကိုတင်ထားတာလျှက်စစ်ခလုတ်လေးနဲ့ပါဗတ်တန်လေးနဲ့ဟုတ်လားကိုကလည်းမသိဘူးအိမ်တင်ရောက်သွားတယ်ဟာရင်းနေချင်းနေများလိုက်တာဟာလို့ငါ့ကိုရက်တောင်လေးပဲပေးကြပါအောင်ဆိုကလေးလေးက3နှစ်4နှစ်လောက်ကျင်းဖုံဖုံနဲ့တာတာလှုပ်ပြီးမယ်တာတာလှုပ်ပြီးမယ်စကားတော့မပြီးသေးဘူးဟာဘာလို့မှမပါလိမ့်ပေါ့သူကလည်းခါရဲ तू အဲ့ဟာလည်းခြားနေဦးစင်းခြေတော်သားတွေရောမျက်နာနာတွေဖြောင်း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 ဟာမင်းကဘာလဲကွာလို့ကစားကြံမလို့မင်းကမြည်လိုက်လားလို့ဖုံဖုံလေးကဒီမှာချင်းနေတေးကုန်ပြီနေချင်းနေတေးကုန်ပြီဘာလို့တော့ကြမှာ तू ကလှုပ်ပြတယ်ဟာမလုံးနဲ့တော့တသားကြီးမလုံးနဲ့တော့လို့ဟုတ်လားကဲပရင်းတဲ့ရင်ချင်းတဲ့ရင်ပန္နာတိပါဒါနဲ့မပါတော့ဘူးလို့တော့မထင်နေမို့လားအိမ်မှာနေတဲ့ကလေးလေးတွေကတက်မနေဘူးလားဟောအဲ့တော့အဲကလေးလေးတွေကပန္နာတိပါဒါသာသာပန္နာတိပါဒါ तू များအသက်မတက်ရဘူးလို့ပြောတဲ့အခါကျတော့ပြန်မေးမှာပေါ့မိမိချင်းပါလားရင်ဆိုဘာပြန်ပြောမလဲကဲပရင်းတဲ့စဉ်းစားတော့ပါဏာတိပါဒသူအသက်ကိုတခြင်းမှာရှောင်ရင်တဲ့သိက္ခာပုဂ္ဂိုလ်တပည့်တော်တို့စောင့်ထိမ့်ပါဤကျင့်သုံးပါဤနှုတ်ကမဆိုဘူးလားနှုတ်ကတော့ဆိုတယ်နှုတ်ကဆိုသလောက်ဟောဒီလက်တွေကလည်းတွက်လိုက်ကြတာရှင်ဆိုရင်လည်းချမ်းသာမပြီးရင်ဆိုရင်လည်းချမ်းသာမပြီးအဲ့တော့ပြိဿရှင်ကိုင်းလို့သေးတဲ့မသားတို့ရှင်နာလို့သေးတဲ့မသားတို့ကတော့မရှိတော့ပါဘူးရှိလားဒါပေမဲ့အဲ့ရှင်ကပြိဿစိတ်ရှည်ရဲ့လားဟမ်ကိုယ်စင်ကာပူရောက်တဲ့အခါကျတော့တရုတ်တယောက်ကမေးတယ်သူကြံတာဘာမှမမေးခြင်းဘူးတဲ့ဖုံဖုံနဲ့ဖုံဖုံကတရားထိုင်နေတဲ့အခါကျတော့တဲ့ကိုက်ရင်ကိုက်တယ်မှတ်ဆိုတော့တပည့်တော်ချင်းကိုက်နေတာကျတော့ကိုက်တယ်မှတ်ရမှာလားတဲ့အထုခပဲဟင်းပြဿနာပဲချင်းကိုက်ရင်လည်းကိုက်တယ်မှတ်နိုင်နားတယ်မှတ်กว่าဆိုဟာနိုင်နားတယ်မှတ်နေတော့ तू ကမပြန်တော့ဘူးတဲ့အဲ့တော့ကျွန်တော်ဖုတ်လို့မှုတ်တယ်လေနဲ့မှုတ်တာမပြန်တော့မတက်နိုင်ဘူးဆိုပြောအသားလေးပုတ်ထွက်လိုက်တာတဲ့တည်သွားတယ်ဒါသွားပြီနော်အဲ့တော့ပြိဿရေချင်းကြတော့နင်းနေလေးများသူပြိတ္တကစိတ်ရှည်နိုင်ရလားရှည်မဆိုးပါဘူးဟုတ်လားအဲ့တော့ဦးစင်းကအိုက်တယုတ်ကဘာလူလိုက်တယ်မလဲဗမာပြည်မှာချင်းပေါ်တယ်ပြောတယ်ဒီဟိုချင်းသေးလေးကိုလည်းသင်္ကန်းတောက်မှာကတ်တာတဲ့အရှင်ဘုရားရဲ့ဆယ်ပေပတ်လေချင်းမလာဘူးတဲ့လှူလိုက်တယ်ထူးထူးဆန်းဆန်းကျုပ်မသုံးရလို့သုံးတော့မသုံးပါဘူးသူကချင်းသေးအပြားလေးနဲ့ဒီသင်္ကန်းတောက်လေးမှာပဲကတ်ထားလိုက်တဲ့အဝိုင်းလေးပဲအဲ့ဒါဆိုရင်ဆယ်ပေလောက်အတွင်းချင်းမလာဘူးတဲ့ကဲပရိသတ်တို့ပါပြီကွာလို့ကိုက်ရင်လည်းကိုက်ပါစေငါတော့မလုပ်တော့ပါဘူးလို့ဟုတ်လားအဲ့တော့ပြောချင်တာကခြေလေးတွေဂျဘိုးလေးတွေတန်းလေးတွေပြည့်ဝစိတ်လေးတွေကစရှောင်ဖို့မလိုဘူးလားခြေရောသူ့ရောသူ့နံသူ့ခန္ဓာမရှိဘူးလားဟောသူ့ရောမစားဘူးလားကိုရောစားတယ်ဟောကိုစားတာကြတော့ပရိသတ်ကြီးစိတ်ရှင်နိုင်ရလားကိုစားတာကြတော့စိတ်ရှင်နိုင်ရလားကဲအမှန်တိုင်းပြောကြည့်ဒီနေ့ညတရားဝဲကိုဘယ်နှစ်နာရီပြီးမယ်လို့ထင်တယ်ဆယ်နာရီကဲသာခင်ဗျားတို့တက်ကတ်ချိန်တာဆယ်နာရီနော်ဆယ်နာရီဒီဘုန်းကြီးအလိုက်ကန်းဆုံးမသိမဲ့ပို့ဟောလိုက်ပါပြီတဲ့ဟုတ်လားငါတော့ဆယ်နာရီကျမှဘုန်းကြီးတရားဝဲပြီးမှအိမ်ပြန်ရောက်မှပဲငါဒီမုံလေးစားတော့မယ်တရားဝဲကပြန်လာမှစားတော့မယ်ဆိုပြီးတော့မုံလေးကိုအိမ်ကသပွဲပေါ်မှာတင်ခဲ့ပါမယ်တဲ့ဟုတ်လားခင်ဗျားတို့ပြန်တဲ့အချိန်ဒီမုံပျော့စိတ်တွေဝိုင်းအောင်တက်နေမယ်ဆိုရင်အိမ်ရောက်တာနဲ့ဒီမုံလေးကိုပျော့စိတ်တွေကိုကျွေးလိုက်မှလားဘာလို့မလဲ
တရားရှင်လို့စိတ်ကမရှိမလေးဟိုဘုန်းကြီးကအလိုက်ကန်းဆုံးတရားရှင်နင်တို့က၅သားမဲမဟုတ်ဖားအဲ့ဒါမှာဘုန်းကြီးရောပြောစိတ်ကမကျင်တတ်ကြနဲ့ချက်မောင်မြခဲခဲခဲနဲ့ဟုတ်လားလက်မနဲ့ဘယ်မှာဘုန်းကြီးကပြောစိတ်နဲ့ရောပြီးပါတော့မှာလားအဲ့တော့ပြိတ္တိစဉ်းစားတော့ပါဏာတိပါဏာသေးသေးလေးဆိုပြီးတော့မလျှော့နဲ့သေးသေးလေးကနေအကြီးကြီးဒီအကုန်ရှောင်ဖို့မလိုဘူးလားလိုတယ်ပါဏာတိပါဏာလဲရှော
ခဲ့ဘူးကဲခိုးတာကိုမကြိုက်ခဲ့တဲ့မြတ်စွာဘုရားရဲ့မကြိုက်တယ်လို့ပဲအာလုံးဒုတိယနာပရိသတ်တွေကကိုယ့်ပစ္စည်းခိုးရင်ကြိုက်သလားကိုယ့်ပစ္စည်းခိုးရင်ကြိုက်ဘူးဒါဆိုရင်သူများပစ္စည်းခိုးရင်ကဲပရိသတ်ရဲ့သူများပစ္စည်းကိုခိုးလားမခိုးဘူးလားဟဲ့ဩသာဓုသာဓုသာဓုမခိုးကြနဲ့နော်လာတာလမ်းမလို့မေးတာပါဒီထဲမှာဈေးတယ်တွေလည်းပါတယ်မို့လားပါမှာပါဝန်ထမ်းတွေရောပါသေးလားကျုပ်ဘာမှမပြောသေးဘူးတော့ခင်ဗျားတို့မေးရုံမေးတာဈေးတယ်တွေဝန်ထမ်းတွေပါတယ်ဆိုတဲ့အခါကျတော့ဈေးတယ်တွေဝန်ထမ်းတွေလည်းပဲမခိုးဘူးမို့လားမခိုးပါဘူးဒါပရိသတ်ကြီးမခိုးဘူးနည်းနည်းလေးမှမခိုးမိစေပရိသတ်ကြီးခိုးရဲဆိုတဲ့နေရာမှာသူများစီကပိုက်ဆံခိုးမှမဟုတ်ဘူးဟုတ်လားကိုရောင်းတဲ့ပစ္စည်းအလေးတွန်းအောင်ဆိုပြီးတော့ရည်ရောရင်လည်းအတူတူပဲဟုတ်လားကဲနွားတို့ရောင်းပါပြီတဲ့နွားတို့ငါးပလင်းနဲ့ဟိုငါ၆ပလင်းပြည့်အောင်ရည်တပလင်းရောင်းမယ်ဆိုရင်အဲ့ဒါမလုပ်တာလေခိုးတာမဟုတ်ဘူးရည်ထိုးတာနှိုးစိတ်တက်မှဆိုလို့ရည်ထိုးတာဟုတ်လားအဲ့တော့ပြိဿာကပီးပြက်တာလည်းမရဘူးပြိဿာရေကို့အချိန်တိုးပါစေဆိုထင်ရရင်ရောင်းရင်လည်းမရဘူးဈေးတယ်တွေလည်းမလုံးမိသေးနဲ့ဝန်ထမ်းတွေလည်းပဲဟာဝန်ထမ်းဘာလို့ပါသွားလဲမသိဘူးမဟုတ်ဘူးဝန်ထမ်းနေတယ်ဆိုဝန်ထမ်းနေကျုပ်ကစော်ကားတာမဟုတ်ပါဘူးဘာမှမကြောက်နဲ့ဟုတ်လားဝန်ထမ်းနေကဘာမှမခိုးပါဘူးအချိန်လေးနည်းနည်းခိုးတာပဲရှိတယ်ဟုတ်လားအချိန်လေးပိုင်းမခိုးတတ်ဘူးလားရုံးတက်တော့ဘယ်နှစ်နာရီတက်ရလဲရုံးတက်တော့ဘယ်နှစ်နာရီတက်ရလဲ9နာရီဆင်းတော့4နာရီကဲသိတဲ့တော်တော်များများကကို့အချိန်လေးကောင်းတဲ့ကိစ္စလေးရှိပြီဆိုရင်ရုံးဘယ်နှစ်နာရီရောက်လဲလက်မှတ်ထိုးတော့ဘယ်နှစ်နာရီထိုးထားလဲเนี่ยเนี่ยเดี๋ยวแม่ก็เนี่ยงามลานะอุ๋นนี่โทษทาอูหรอครูลุยน่ะดุขะยောက်เลยมั้ยหรอเออโทษทาไปโซเรก็โทษทาได้ละมักก็9นาทียောက်นาก็17นาที17นาทีโซนาทีกว่ามาทวาอูล่ะเอ้จุกก็อะไรจังจุกตะเป๋วนะเมนินโนเนาะอฉิงมะโคจาเนี่ยอฉิงโคยินเนี่ยดาနိုင်ငံရဲ့ละษาซ้านี่ดาဖြစ်တဲ့တို့อรินาทานะเนี่ยမလွတ်ဘူးနင်တို့อฉิงตะโคတွေမလွတ်จาเนี่ยဆိုပြီးကိုယ်ตะเป๋ดิเนี่ยကိုจ้องบ้องมาမတ်တက်လीแย่ပြီးတော့နောက်နေတာဘိနာဖြတ်သွားတယ်ခရမ်းရင်ဒီတဲ့နဲ့ကျန်သားတယ်ရဟိုဘနဲ့ပြောတယ်မိစိမကိုရင်ဆရာတော်ကတရားတော်ဟောနေကြတယ်စကားပြောရင်ရွက်တယ်လို့လို့စောင်းတယ်လို့လို့နဲ့ဟုတ်လားဟုတ်လားဟာငါဘာပြောသွားတယ်ပါလိမ့်ဟောနောက်တော့မှဘယ်ဟုတ်လဲကျန်သားတယ်ရလဲကျန်သားဖောင်းကားနေတာဟိုဟုတ်လားအဲ့လားအဲ့တော့မင်းသားရေတစ်ချက်ပြစ်လိုက်တာနှစ်ကောင်ထိသွားစဉ်းစားလိုက်တော့မှဩသူတို့ကဘဝတို့လူတန်းသားတွေဟုတ်လားအဲ့တော့မင်းသားအရိဏဒါနခိုးလို့ရရင်လားခိုးလိုက်ပြီဆိုတာနဲ့ငါးပါးကကျန်သေးရလားပါဏာတိပါဏာသူအသက်သမေအာရိဏဒါနာသူများဥစ္စာခိုးမေကာမေသူမိဇာသရသူများအိမ်ယာပြင်မမေဒါကတော့ချေချေပြတ်ပြတ်နော်ခေါ်ဖို့မကောင်းပါဘူးဒီတော့မူတာဝါဒတဲ့ပရိသတ်ရေလိန်နာဖရားကြိုက်သလားလိန်နာဖရားမကြိုက်ရင်ဒုပရိသတ်ကလိန်နာကိုကြိုက်သလားဟမ်လိန်နာကိုမကြိုက်ဘူးဩဒုပရိသတ်လိန်နာမကြိုက်ဘူးဆိုအမှန်နေပဲပြောမှာပေါ့ဟုတ်တယ်မို့လားဒီနေ့ဗာနေလေကျသားပြိမနက်ဖန်နေ့ရက်ပဲကြံတော့လေဘလောက်ကွဲသွားပြီလေဟမ်ဟမ်ပြိတဲ့ရေအမှန်တိုင်းပြောရင်းလေနေ့ရက်ပဲကြံတော့လေဘလောက်ကွဲသွားပြီလေဟမ်ပြိတဲ့ရေမုတဝါဒမဟုတ်မမှန်တဲ့စကားကိုပြောခြင်းကိုမြတ်စွာဘုရားဘလောက်မကြိုက်နေဆိုရင်ဘုရားလောင်းဟာအလောင်းတော်ဘဝတလျှောက်လုံးကြံတဲ့သိခါဗုဒ္ဓလွန်ကျူးရင်လွန်ကျူးမယ်ဘယ်တော့မှမုတစကားကိုမပြောခဲ့ဘူးအလောင်းတော်တတတလျှောက်လုံး၄သိန်းချဲတဲ့ကဘာတသိန်းပါရမီဖြည့်ခဲ့တာမြတ်စွာဘုရားအလောင်းဟာလိန်နဲ့အလုတ်ဘယ်တော့မှမလုတ်ခဲ့ဘူးဟုတ်လားပြောဒုပရိသတ်ဘုရားကလိန်နာကြိုက်တာဟဲ့ဘုရားလည်းမကြိုက်ဘူးဒုလည်းမကြိုက်ဘူးနိုင်ငံတော်လည်းမကြိုက်ဘူးကဘာကလည်းမကြိုက်ဘူးဆိုတော့လိန်နဲ့အလုတ်ကပရိသတ်ကြီးရှောင်လိုက်ရတာတန်ဖိုးမရှိဘူးလားရှိတယ်ဘာနာဒီပါဒာအရိဏဒါနာကာမေသုမေသသာရမုတဝါဒာနံပါတ်5သူရာမေရယာဒုပရိသတ်သူရာမေရရကြတော့ခေါ်ရတာတော်တော်ခက်ခဲလိုက်တာကျွတ်တို့မြန်မာနိုင်ငံမှာတောက်တဲ့ဒကာတွေနဲ့မတောက်တဲ့ဒကာဘယ်ရများလဲဟမ်
tao đà mẹ bà tao đà chú biết đà là tao đà chú đà nó bà lú mà bà chú cái đà cái máy thì bà lão đồng biểu trên thì làm gì hả hả cái đà cái máy thì tao đà cho nó bắt đầu đi tao này cái máy thì bà bia cái máy thì hổ là ha cái máy thì xí mà đồ đồ nhảy nhảy bảo mà liếu mà liếu mà biểu gì hả cái máy thì biểu này cái máy thì về tao để này cái máy thì hổ là ồ, thật ra nên nên lý đạo, nhưng mà biểu hiện giáo viên, hả? Chỉ là đó đâu có cháu bố nhà, hả? Hồi đó, thật ra mà đây, thật ra này, ẩm nhé, thật ra thì về cháu khe là chứ đồ lại bông nhìn mà cha bố đạo, hả? À, cũng là thật ra thì, bây giờ nó biểu hiện, nó có thật ra mà thì bảo bố nhà, thì bây giờ biểu hiện, hả? Xem mình hình thật ra thì, mấy mà anh luôn cháu, mấy bây giờ mà nó biết là mấy bây giờ, tôi có gì về cháu này, hả? Khá chá đó, hả? Hả? Xem mình nào biết là, làm gì mình bây giờ, ngã gì cháu thì nếu như bây giờ mà giáo giáo thì cũng không biết đâu, mình mà này này còn nó sáu mà thì mà đi ngon, nếu như ông mà già mà bây giờ, nếu bây giờ chỉ là giáo giáo thì này mình cũng cho số mong gì nên khai bây giờ khó này đó, ha, còn nó giáo giáo thì mà nói là xem mình thôi đó là ra mà, là lấy là giờ bên này mua này mình biết hết, ngã qua, đó là thằng nào mình bây giờ ngã gì cháu này ra, ai đó thì cái này, mình mà này này còn duy nhất đâu, mình nói à luôn. Mấy mà cháu đề cao này ở cổ lông thì phải là cái mà cháu đề cao này ấy mà nì cái mấy thôi này đó ha bây giờ thấy hôn là phí này đó thật ra ý thì hôn cả cổ lông này tiêu mấy chả nì cái này hả là ha xin mình dì hoàn toàn là ông bình ảnh đi giáo giá đuổi vì mấy nó ở cổ bình ảnh mấy nó nâng ảnh này thật khai này về bình ảnh bình ảnh rồi tôi lại bình là bóng quá mấy mà cháu đề cao không mà ngã lại tôi ra ngã nì cao này là bình ảnh là lắm mấy nâng ảnh này xuyên nữ ảnh này hô gọi là ô gọi gặp gia chị bây giờ ha mini chị nói tân ô đi nari nát hàm ô chị nói tân ô đi nari nát hàm ô ha mẹ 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 kể thà gái đi này thà gái đi bắt đầu đi tàu nào này à mấy giờ đang khai khoe này mày hả là gì là cái này khoe lại chín rồi hả là kể chưa đủ rồi nhá thà gái đi bắt cái mày ba má ba à chỉ là rồi thà gái đi à xí đúng rồi bên này mua xin chiếu xoay lên này đúng cái nhau mày hả là hả à chỉ là thà gái đi bắt cái ba đà lấy rồi chỗ cái à khăn khăn này thì đi ăn nhiều mà nhiều bù ba này hả là chỗ cô này bắt đầu nhảy nghe lấy rồi anh ấy mà bây giờ thế nào 1971年に、日本の人たちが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 、日本の
ကြည့်လို့တို့ပြန်မနေငါလုံးဝမတော်ဘူးလို့အမျိုးသမီးတွေကလို့မင်းတို့ဘီယာစီရှင်ရှေ့ရက်တော့မရဘူးလို့ဟုတ်တယ်မလားတော်ဝိုင်းတယ်လုံးဝမတော်ဘူးကျုပ်ကသိတယ်အခတင်းနေမယ်ပြောတာဟုတ်လားအဲ့တော့ဗျာကျုပ်ကလည်းပဲကိုယ်တက္ကမတွေလည်းကိုယ်အထင်ကြီးယုံကြည်သိချစွာနဲ့ပေါ့နေလာလိုက်တာဘလောက်အထိအဟာခံရလဲဆိုရင်ဟိုးပဲတင့်ကြံတော့ဟိုအေးစိန်ဆရာတော်ကြီးကမင်းငါကြောင့်တကြံအကြနေအတကြံနှစ်ဆက်တည်းနေတရားလာဟောရမယ်ကွာဆိုတော့မောင်းသွားတာဘင်းတော်နိုင်တိုင်းမောင်းသွားတာအတက်နေဆိုတော့နောက်ဆုံးနေပျော်လိုက်ကြတာတရားဝဲရကြီးညာတာ6နာရီကျုပ်ကအဲ့မှာ9နာရီ9နာရီခွဲတော့ဘင်းတော်လမ်းပေါ်ရောက်သွားတော့ဟာမန်းတက်ကြီးတစ်ခုရှိမှဒီလိုလမ်းအကျယ်ကြီးပဲကားတွေကဟိုဘက်၄စီးဒီဘက်၄စီးပိတ်နေတာကားကမောင်းလို့ကိုမရတော့မောင်းလို့မရဟာဘာဖြစ်နေတာလဲနောက်ဆုံးနေဆိုဆရာတော်ရှိမှတကြံမန်းတက်မှာပိတ်နေတာတဲ့ကဲဒုက္ခပဲကွာလို့ငါတို့တရားဝဲတော့အချိန်နောက်ကြပါရင်ကဲမထူပါဘူးကွာလို့အလံကြီးနဲ့ပါနေတာဘုံကြီးကမှန်သိနေမှာတော့ငါခေါင်းလေးထွက်လက်လေးပြလိုက်တော့ရှေ့ရကားတွေတော့ရိုးရိုးသေးသေးနဲ့မောင်းပေးမယ်ထင်ပါတယ်ဆိုပရိသတ်ကြီးဟိုကလည်းမြန်နန္ဒာဆိုလိုကောင်းနေတာကျုပ်ကလည်းပဲခေါင်းကြီးထွက်လက်ကြီးပြရက်ကြီးကလန်ကနားလည်းခေါင်းကြီးထွက်တဲ့လက်ကြီးပြဘယ်သူမှမတော့ကိုကြည့်မယ်လို့မရှိဘူးဟုတ်လားအော်ငါဒီတိုင်းဆိုရင်လေသာဖြတ်ရင်ဖြတ်သွားမယ်ငါဘယ်သူမှအာရုံစားကဲမတက်နိုင်တော့တပည့်ရလို့မောင်းနေတဲ့ချိန်ကမောင်းတော့ကွာဆိုသိပြက်လက်ပြက်နဲ့ကိုလည်းပဲမြန်နန္ဒာလေးတော့တစ်ချက်တော့နားထောင်အောင်ပါပဲဆိုမှန်လေးချပြီးတော့ငဲစောင်းပြီးကြည့်နေတာကားကလည်းကျွတ်တော့ကားပြီးမှတစည်းသားချောင်းတော့ဝူးဆိုမောင်းချလာတာအမလေးတစည်းနဲ့တစည်းကတပေတော့ပဲကွာတော့လန့်အောင်သွားရင်ဟာကျန်းလိုက်လားလို့ဒီကားလို့စိတ်ထဲနဲ့ဒေါသဖြစ်တာပေါ့ဒါတော့ရရန်ကားကမောင်းရမှာကြည့်လိုက်တော့တိုင်းမှာတယောက်ကတော့အမျိုးသား
အကုန်လုံးကြီးလိုက်တော့အမလေးဒကမတွေကျုပ်ကားနဲ့သူတို့ကသူတို့ကမတ်တရရတော့တစ်ချက်လောက်မော့ကြည့်လိုက်တာလေအကုန်လုံးကသူတို့နဲ့မျက်နှာချင်းကဆုံမိသားတော့လေစကတ်အတူအရှိဘောင်းမီတို့ဘောင်းမီရှိအကုန်လုံးကြီးလိုက်တာအသက်25 30ပန်းဝန်းကျင်ယောက်ျားလေးတယောက်မှမပေါ့ဒကမတွေကြီးပဲဟောဒကမတွေအေးပေါ်တကြံပြောမှာပေါ့စိတ်ထဲမှာဘလောက်တုံးလဲဘုန်းကြီးနဲ့ဆိုလားဟိကောင်ကွာလို့ဒီလောက်ချမ်းချမ်းစီစီအေးစိတ်နေတာတော့မှသူတို့လက်ထဲမှာအေးဘူးတွေနဲ့တောက်ပြီးမြူးနေတာကွာအာဆရာတော်လည်းအဲ့ဒါအေးဘူးမဟုတ်ဘီယာဘူးတဲ့ဟာမင်းဒကမဘလို့ဘီယာတော့မလဲဟာတော့ကုန်ပြီဆရာတော်ဘီယာတော့မှခင်ပြီလဲဆိုတွဲကုန်ကြပြီဆိုဩဟုတ်ပြီအဲ့ဒါဆိုရင်တော့ငါကထင်ထားတာမြန်မာပြည်ကအမျိုးသမီးတွေဘီယာမတော်ဘူးထင်တာကဲကြည့်ဘူးအောင်တော့ကြည့်အောင်ပါပဲဆိုကိုကလည်းမျက်ပြူလေးနှမ်းပြီးမော့အကြည့်ပြိတ္တသူတို့ကလည်းကိုကြည့်နေရဆိုအကြည့်ချင်းလဲဆုံအောင်အဲ့မှာပြဿနာစတာပဲဟုတ်လားဟုတ်လားဘောဘာဟုတ်ပြဿနာစတာဆိုပြိတ္တအသေးပဲမကောင်းနဲ့ဟုတ်လားကိုယ်ကလည်းသူတို့ကြည့်သူတို့ကလည်းကိုကြည့်ကိုကလည်းစောင်းပင်ပင်လေးကြည့်တာသူတို့ကလည်းကိုစိတ်ဝင်စားနေခွန်ကြီးတပါးလေးကားဆိုအကုန်လုံးဝိုင်းအောင်ကြည့်နေချင်းကိုကလည်းကြည့်ပြီးတော့ရှဲရမ်းရမ်းပြီးဆက်ကြည့်နေတော့သူတို့ကနေလက်ညှိုးဝိုင်းထိုးပြီးတော့မူးနေတာမသိဘူးဖုံဖုံကြီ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 းဆိုဟာအော်တာကျုပ်ကားကိုလက်ညှိုးအကုန်ထိုးပြီးအော်တာဟာချီးသမျှကားလေးအကုန်လုံးကျုပ်ကားဝိုင်းကြည့်ဟာသွားပြီငါတို့သွားပြီဟာရှက်လိုက်တာမျက်နှာလေးလည်းဘယ်ထားလို့ထားမှာမျိုးလဲစိတ်တွေတူလိုက်တာအဲ့တော့ပူစင်းလေးရှင်းရှင်းနဲ့သာလီပြတ်ငိမ့်နေတယ်စိတ်တွေကမိမလေးကွာလို့ကိုယ့်အကူတောက်ပြီးငိမ့်ငိမ့်ငါများအော်ထည့်လိုက်တာအကုန်လုံးကဝိုင်းကြည့်ကုန်ပြီးဒေါသထွက်တယ်ကဲကွာလို့နောက်ထပ်လှန်လဲကြည့်လိုက်ကွာဖုံဖုံကြီးဖုံဖုံကြီးအတော်ချောတဲ့ဖုံဖုံကြီးအတော်ချောတဲ့ဖုံဖုံကြီးဆိုအောင်မလေးသဘောကျလိုက်တာထိုးတဲ့မျက်ဆောင်လေးအလုံးလုံးနန်းထွက်လာဟုတ်လားဟောပရိသတ်မိုးရတော့လာပြီမလုံလောက်ကြမယ်ခိစားမယူပရိသတ်တိတ်သွားလိမ့်မယ်ဟုတ်လားအဲ့တော့ပြိဿအကုန်လုံးပေါင်းလိုက်တော့၅ပါးသီလဘယ်နှပါးပြည့်သွားလဲ၅ပါးအဲ့ဒီ၅ပါးမပြည့်ရင်အပေတကားပိတ်ပါမလားမပိတ်ဘူးဟဲ့ပြိဿအပေတကားပိတ်ခြင်း၅ပါးကိုမလုပ်ရမလားပြည့်စုံရမယ်ဟုတ်လားကဲပြန်ရတော့မှလားမွတ်တကယ်ရွာတော့မှတယ်စိုးစိုးမရွာဘူးဟုတ်လားဟမ်ကဲပါခဏလေးနေပါဦးဖြည်းဖြည်းပေါ့ခြေလေးဆောင်းလိုက်မယ်ကျိုးလေးရက်တောင်မိုးတာဟမ်ကျိုးလေးရက်တော်မိုးဟောမယ်လေအဲအခုမှစီပင်ရဲနဲ့ဈေးတယ်တော့တွေ့တာနဲ့အတူတူဟာလားစီပင်ရဲနဲ့ဈေးတယ်တော့အခုမှတွေ့ရလားဟောအခုမှခင်ပြီးသွားပြီဒါတဲ့မိုးကတိတ်မှာပါကဲကျိုးကတော့လူရှိရင်ဟောမယ်မရှိရင်မဟောတော့စောင့်လိုက်အောင်မယ်၅ပါးတီလလုံခြုံရမယ်တိတရဏ၅တီလမေချစရေတံမြန်မြန်လေးသွားလိုက်ပါမယ်။နံပါတ်3အပေတကားပိတ်တဲ့အကြောင်းကသရေတံမဲချပြီးတော့တန်ဃာကိုလူဒန်းနဲ့ပုတ်ကိုအပေတကားပိတ်တယ်။သိသက်ရေးဘာလှူလဲ။သရေတံမဲချပြီးတော့တန်ဃာကိုဆွမ်းလှူဒန်းရင်တခြားသင်္ကန်းနဲ့ပစ္စည်းလေးပါးတွေလှူဒန်းရင်အပေတကားပိတ်ပါတယ်။ဟုတ်လား။သရေတံမဲဆိုတာပြိသက်ရေးတန်ဃာတွေမြောင်များစွာကြွလာတယ်။ဘယ်တန်ဃာလို့ရီမမထားပဲနဲ့ငါရဲ့ဟောဒီသင်္ကန်းလေးကတော့ရတဲ့ကိုတော့ရပါစေ။တန်ခါဖြစ်ရင်ပြီးရောဆိုပြီးတော့တန်ခါကိုရီမှန်းပြီးတော့လှူဒန်းရင်အဲ့ဒါတန်ခါကိုရီမှန်းပြီးလှူဒန်းတဲ့အလူဖြစ်တဲ့အတွက်အဲ့ဒီအလူလည်းအပေတကားပိတ်တယ်။ဟုတ်ပြီနော်။ဒီတရဏငါးသီလမေချာစရေတံနံပါတ်3က15ရက်ဆွမ်းဝါသင်္ကန်းလှူဒန်းတော့ရေကံနဲ့ဘယ်နဲ့ချက်ပြီးပြီလဲ။တရဏဂုံမြဲတဲ့ခိုင်တဲ့ပုဂ္ဂိုလ်၅ပါးသီလတသလုံးလုံခြုံတဲ့ပုဂ္ဂိုလ်ဟုတ်လားနံပါတ်3ကစေရံမဲ့ချပြီးတော့တန်ဃာတော်အရှင်မြတ်တွေကိုသွမ်းသင်္ကန်းကြောင်းဆေးပစ္စည်း၄ပါးနဲ့လှူဒန်းတဲ့ပုဂ္ဂိုလ်တဲ့အပေတကားပိတ်ပါတယ်ဟုတ်လားတန်ဃာတော်အရှင်မြတ်တွေကြွလာရင်ပညာတတ်တာမတတ်တာဝါကြီးတာမကြီးတာဟုတ်လားအတ္တသိက္ခာကြီးတာမကြီးတာဘာမှမစင်ကျင်စဉ်းစားမနေဘဲနဲ့တန်ခါခုံကိုပဲရီမန်းငါရဲ့ဟောဒီဇွမ်းတဆွမ်းသာသောဇွမ်းလေးတဆွမ်းသာသောဇွမ်းလေးနဲ့တကွာသင်္ကန်းလေးတွေပစ္စည်းလေးပါးလေးတွေကိုမဲကြတဲ့တန်ခါကိုငါလှူဒန်းမယ်ဆိုပြီးတော့အဲ့ဒီလိုသရေတံမဲချပြီးတော့ဇွမ်းကတ်သင်္ကန်းကတ်လှူဒန်းတဲ့ပုံကိုများလေးပဲအပေတကားပိတ်တဲ့ပုံကိုတွေပါသိတဲ့ဘာကြောင့်အပေတကားပိတ်လဲဆိုရင်တန်ခိကအလူစစ်စစ်ဖြစ်လို့ဘာလို့ဖြစ်လို့လဲအဲ့ဖဲလိုက်တော့တန်ခိကအလူစစ်စစ်ကိုလှူလိုက်တော့တန်ခဒါနအကျိုးကောင်းနေရမသွားဘူးလားအေးပြိတ္တိုင်အဲ့ဒါပဲတန်ခိကဒါနဆိုတာကတန်ခတန်ခိကဆိုတဲ့ကတန်ခဣကငါလှူတဲ့လိုက်တဲ့ဟောဒီပစ္စည်းလေးဟာ
တန်ကအားလုံးပိုင်နေဘယ်တန်ကပဲရရငါတို့လှူနှမ်းလိုက်မယ်ဆိုမဲချပြီးတော့လှူရင်အဲ့ဒါတန်ကြီးကအလှစစ်စစ်ဖြစ်တဲ့အတွက်ကြောင့်အဲ့ဒီအလှမျိုးကိုလှူရင်ဗါတယ်လေအပေတကားပိတ်တယ်နံပါတ်၄က15ရက်ခွန်ဝါသင်္ကန်းနဲ့ကျောင်းတစ်ကျောင်းမှာမိမိရဲ့ကုသိုလ်ကောင်းမှုအမြဲတမ်းရဖို့ရန်အတွက်အရှင်ဘုရားတို့တလတလမှာတပည့်တော်တို့15ရက်ကိုတစ်ချိန်တစ်ချိန်အရှင်ဘုရားတို့ရဲ့ကျောင်းမှာတပည့်တော်တို့ဆွမ်းအမြဲတမ်းလှူဒါန်းပါမယ်ဘုရားလို့လျှောက်ထားတဲ့ဒဂါကြီးတွေဒဂမာကြီးတွေရဲ့ဆွမ်းလည်းပဲအပေတကားပိတ်တဲ့ဆွမ်းအလှူဖြစ်ပါတယ်။ကဲပရိသတ်ရေ15ရက်မှာဘယ်လောက်လဲ။တစ်ချိန်ဒီတော့တလမှာတလနှစ်ချိန်လေးပဲပို့ပြီးတော့ဘာကြောင့်အပေတကားပိတ်တာလဲ။တပည့်တော်တို့နေတိုင်းလောင်းနေရတာတပည့်တော်တို့ကြတော့အပေပိတ်တဲ့ထဲမပါဘူးလားလို့မကြင်မနှက်ဖြစ်เสียမကောင်းဘူးလား။ပရိသတ်ရေတလနှစ်ချိန်လို့ဆိုပဲဆိုညာတော်လည်းပဲတလနှစ်ကြိမ်ကိုပုံသေးရသတ်မှတ်ပြီးတော့တန်ဃာကိုဆွမ်းလှူဒါန်းပါမယ်လို့လျှောက်ထားတဲ့အခါအဲ့ဒီတန်ဃာဟာဒီနေ့တရနေ့ဟာဒီနေ့ရွှေတန်လွင်ကုန်မြတ်ငါတို့เจ้าကိုဆွမ်းအလှလျှောက်ထားတယ်။ဒီတော့ဆွမ်းခံစရာမလိုဘူးဆွမ်းအတွက်ကြောင်းကြဆိုင်စရာမလိုဘူးဆိုတော့ဒီကိုယ်တော်ဒီမှာစာပေသိနေဆိုရင်လည်းအချိန်ကိုတိတိကျကျနဲ့အပူရမသွားဘူးလား။တရားဓမ္မအားထုတ်တယ်ဆိုရင်လည်းအချိန်တိတိကျကျနဲ့ပို့ပြီးတော့အားထုတ်လို့ရမသွားဘူးလား။အေးဒါကြောင့်တန်ဃာရဲ့ပရိယတ်တိပညာသင်ကြားရေးကိစ္စပฏิပတ်တိတရားဓမ္မအားထုတ်ရေးကိစ္စမှာဒီအလှရှင်တွေရဲ့ဆွမ်းဟာတိကျတဲ့အချင်းစရာကိုဆွဲပြီးနိုင်တဲ့အတွက်ကြောင့်စာပေတွေမြန်မြန်တက်မြောက်ကြောင်းတရားဓမ္မတွေမြန်မြန်တွေ့ကြောင်းအလှဖြစ်တဲ့အတွက်ကြောင့်ਨੇ 15 ရက်ကိုတစ်ချိန်ဝတ်မပြတ်ဆွမ်းကပ်လှူဒါန်းနေတဲ့ပုဂ္ဂိုလ်တွေလည်းပဲနံပါတ်4အပေတကားပိတ်တဲ့ပုဂ္ဂိုလ် ਨੇ ပြည်တိုင်းဘယ်နှယောက်ပြီးသွားပြီလဲတရဏဂုံမြေခိုင်တဲ့ပုဂ္ဂိုလ်အပေတကားပိတ်ပါれ၅ပါးသီလတသန်လုံးလုံးကျော်ဆောင်တည်ခြင်းသုံးတဲ့ပုဂ္ဂိုလ်ဒီအပေတကားပိတ်ပါれဟော၅သီလသေဒံမဲ့ချပြီးတော့တန်ဃာတော်အရှင်မြတ်ဒီကိုတန်ခိကအလူစစ်စစ်ကိုလှူဒန်းရင်အပေတကားပိတ်ပါれ15ရက်တစ်ချိန်မိမိတို့ကြည်ညိုတဲ့ကြောင်းတိုက်တစ်ခုမှာဘုမပြရက်သမှတ်ပြီးတော့ဆွမ်းဆက်ကလှူဒန်းတဲ့အလူရှင်တွေလည်းပဲအပေတကားပိတ်တဲ့အလူကိုလှူလိုက်ရရောက်ပါတယ်ဆိုတော့သိတဲ့မကြောက်နဲ့၃ရောက်ဆိုရင်ပြီးတော့မှာဟုတ်လားကျုပ်လည်းပဲမြန်မြန်တုတ်ရတော့မှာဟုတ်လားဒီတရဏ၅သီလမဲချစေတံ15ရက်ဆွမ်းဝါသင်္ကန်းနံပါတ်5အပေတကားပိတ်တဲ့ပုဂ္ဂိုလ်ကဝါစုသင်္ကန်းလှူဒန်းတဲ့ပုဂ္ဂိုလ်တဲ့ပြိတ္တရေဗာသင်္ကန်းလေကဲဒီထဲမှာဝါစုသင်္ကန်းမလှူသေးဘူးပါလားဟမ်အရှုံးမီကျုပ်ကပါအောင်မလားလို့ပါရင်လည်းအချိန်မီလှူလို့ရတယ်လို့ပြောမလို့ဟုတ်လားဝါစုသင်္ကန်းကဲသင်္ကန်းนี่အများကြီးရှိပြီးတော့ဝါစုသင်္ကန်းအလှူကြမှာဘာဖြစ်လို့အပေတကားပိတ်ရတာလဲတဲ့ကဲကွန်ပလိန့်တက်ဖို့မကောင်းဘူးလားသိစေစဉ်းစားဝါတွင်းဆိုတာမိုးတွင်းလားဆောင်းတွင်းလားမိုးတွင်းမှာဒုတိယနာပြိတ္တန်นี่ဈေးသွားတော့ရောအဝတ်စားမဆိုးဘူးလားယုံသွားရင်ကြောင်းသွားရင်တခြားကိစ္စသွားရင်ပြောမိုးတွင်းဟာအဝတ်စားအလိုအဆုံးအချိန်ပဲဒုပရိသတ်တွေလည်းတစ်နှစ်3 4စုံလဲရတယ်လို့ပဲဖះသားတော်တန်ဃာတော်အရှင်မြတ်တွေလည်းဝါတွင်းကာလကြတော့ဆွန်းလောင်းအသေးနေအောင်အပြိုင်မလောင်းဘူးလားဒါသာလည်းလောင်းလားဒါသာလည်းလောင်း23လည်းလောင်း24လည်းလောင်းအကုန်လုံးဝါတွင်းညမှာပဲဘုန်းကြီးတွေဖုံးမေးတယ်အောင်းမေးတော်သူလောင်းလိုက်တာအပြိုင်ဆိုင်တရင်ကျော်လာပြေကျော်ရှင်းရနေကြရင်ဘယ်မှလောင်းမဲ့လူလည်းမရှိတော့ဘုန်းကြီးလည်းလေချုံပြီးတော့စားကြလည်းမရှိတော့ဘူးဟုတ်လားဟမ်အဲ့တော့ပရိသတ်ကြီးဝါရွေးကာလမှာကိုတော်လေးတွေအာယုံဆုံးခံရတဲ့အချိန်တည်းကမိုးရွာရင်ရောမကြွရဘူးလားဟောဝါရွေးမိုးရွေးအာယုံဆုံးတစုံလဲရပြန်ပြီကြောင်းရောက်စာသွားသင်ဟောစာသင်ကြောင်းဟိုဘက်ကြောင်းဒီဘက်ကြောင်းကိုတော့မိုးဆိုတော့လဲရပြန်ပြီနေဆုံးကြတော့တော့ပရိသတ်ကြီးအာယုံဆုံးကမလောက်တော့နေဆုံးကြတော့တော့ဆွမ်းကမစားရဘူးလားဆုံးကမထွက်ရဘူးလားကဲမိုးရွာနေရောလာကတ်မဲ့လူရှိပါမလားမရှိဘူးထွက်ရတာပဲအဲ့ကြတော့သင်္ကန်းမကုန်မြန်ဘူးလားဒီတော့တန်ခါဟာသင်္ကန်းအလိုအဆုံးအချိန်ဟာဘယ်အချိန်လဲ။ဝါရင်းကာလာဒါကြောင့်လူဒဂါဓမ္မပေါင်းသူတော်ကောင်းတွေမှလည်းပဲနေ့စဉ်နေ့စဉ်ဝတ်စုံသုံးလေးငါးစုံကုန်ပြီးတော့မှဘဝတွေဖြတ်သန်းရသလိုပါပဲ။ဘုရားသားတော်တန်ခါတော်ရှင်မြတ်တွေလည်းပဲဝါတွင်းကာလာမိုးတွင်းကာလာမှာသင်္ကန်းတစ်စုံနှစ်စုံသုံးစုံလေးစုံငါးစုံတရက်ထင်းနဲ့ကုန်မသွားနိုင်ဘူးလား။ဒါကြောင့်တန်ဃာအတွက်သင်္ကန်းနဲ့မပင်မန်းမှုရန်အတွက်အလိုအဆုံးအချိန်ကိုလှူတိုက်တဲ့အတွက်ကြောင့်ဒီသင်္ကန်းဝတ်ရုံဝင်ရသွားတဲ့ကိုတော်လေးတွေစာမေးဝင်အောင်တိုင်းအောင်တိုင်း
ဒီပရိယတိအောင်မှန်းမှာဒုပရိသတ်ရဲ့သင်္ခန်းအလူပါမသွားဘူးလားဟောတရားအထုတ်တယ်ဆိုရင်ဒီသင်္ခန်းကိုတရားအထုတ်လို့သောတာပန်သက္ကာကအနာဂတ်ယဟန္တာဖြစ်သွားပြီဆိုရင်ဒီသင်္ခန်းရဲ့ကောင်းမှုရှင်တွေကဒီတရားအလူမှာပါမသွားဘူးလားဒါကြောင့်ဝါဆိုသင်္ခန်းလို့ဆိုတော်လဲပဲတန်ဃာတော်အရှင်မြတ်တွေမှာအလိုအပ်ဆုံးအချိန်ပရိယတိစာပေချမ်းသာစွာချမ်းသာစွာနဲ့သင်ကြားနိုင်အောင်ပฏิပတိတရားဓမ္မချမ်းသာစွာအားထုတ်နိုင်အောင်လှူတဲ့သင်္ခန်းဖြစ်လို့တဲ့သာသနာရှိကြောင်းသာသနာတည်ကြောင်းပရိယတိသာသနာတိုးတက်ကြောင်းနဲ့ပฏิပတိတရားဓမ္မပြန့်ပွားကြောင်းကိုလှူဒန်းတဲ့သင်္ခန်းဖြစ်လို့ဝါဆိုသင်္ခန်းလှူဒန်းရင်လည်းဘာလဲလဲအပေတကားပြိပါတယ်ဒါကြောင့်လှူပြအောင်လှူကြပါလှူမလားအဲကြောင်းမှလူမှလဲမထာစောင့်အောင်မှမသွားသေးဘူးနေလက်မပြန်ရောင်းမှဟမ်အဲ့တော့ပြိတ္တိဘယ်တစ်ချက်ပြီးပြီလဲငါသီလမဲကြစရေတံ15ရက်စွမ်းဝါသင်္ကန်းလှူဒန်းတောက်ရေကံပြီးတော့မှပြိတ္တိရွာပိတ်စီဒီမိုးဟုတ်လားနံပါတ်6အပေတကားပြိတ်တဲ့ပုဂ္ဂိုလ်ကတောက်ရေတွင်တောက်ရေကံတောက်ရေဇက်ရေအေးဇက်ရေကဲတက်တာရည်နဲ့ပတ်သက်တဲ့တောက်ရည်နဲ့ပတ်သက်တဲ့အလှူကိုလှူဒန်းရင်လည်းပဲအပေတကားပိတ်ပါတယ်ပရိသတ်ရင်ဘာအလှူဟာအပေတကားပိတ်လဲရည်နဲ့ပတ်သက်တဲ့အလှူဟုတ်လားဒါကြောင့်ဦးဇင်းတို့ရဲ့ဆရာတော်အင်းစိန်ဆရာတော်ကြီးကဟိုးအလွန်ရည်ရှားတဲ့ကြောင်ပတောင်းတကြောမှာရည်မရှိတဲ့ရွာတွေရည်တွင်တူးရောင်းအကုန်ကြခံပြီးတူးပြီးတော့လှူဩဒီလူတွေမှာပရိသတ်တောက်ရည်လေးတစ်ခွက်တောက်ရတဲ့အေးချမ်းမှုဟာဘလောက်ငြင်းညမ်းသွားမှာဟုတ်တယ်မို့လားဘုရားတဲ့နေပူပူလောင်လောင်ကြီးကဖြတ်တန်းလာတဲ့ဘဝခကြီးမှာအဲ့ဒီပုဂ္ဂိုလ်အရိတ်ထဲရောက်လို့ချင်းအလိုအဆုံးမောပန်းနေတဲ့လူတယောက်တို့အလိုအဆုံးအရာဟာဘာလဲ။နတ်တုဒ္ဓလာပြီးလဲမလိုချင်ဘူးပရိသတ်ကြီးဘာလိုချင်လဲ။ရေပဲလိုချင်တယ်။ဒီတော့ရေဆိုတာအမြဲဆုံးဘုရားရှင်ကိုတော်မြတ်ကြီးတို့ယဟန္တာမထေရမြတ်ကြီးတို့ကလည်းအနိုင်ဆုံးပရိသတ်ကြီးဘိန်းစားအယက်သမားအထိလဲရေမလိုဘူးလား။နောက်ဆုံးအောက်ဆုံးတိရိစ္ဆာန်တစ်ကောင်ဆိုရင်ရေမလိုဘူးလား။ဒီရေကိုတောက်လိုက်လို့နှလုံးစိမ်ဝင်အေးချမ်းသွားပြီဆိုရင်ကိုယ်တိုင်အေးချမ်းမှုလေးခံစားရတာနဲ့သူတစ်ပါးတွေဘလောက်အေးချမ်းမယ်ဆိုတာကိုချင်းစားလို့မရဘူးလားအေးဒါကြောင့်လူတယောက်ရဲ့အသက်ထမင်းအသက်ရေအသက်တမနံဟုတ်လားဒါကြောင့်အမြဲဆုံးဘုရားရှင်ကိုယ်တော်မြတ်ကြီးကနေအနေဆုံးလူသားတွေကကြည်လိုက်ရင်ဘိန်းသာအယတမတန်အောင်တရိษံတကောင်တန်အောင်အလိုအဆုံးအရာဖြစ်တဲ့အတွက်ကြောင့်ဟောဒီတောက်ရည်တစ်ခွက်သည်နှလုံးစေဝံအေးချမ်းစေတဲ့အလူဖြစ်လို့တဲ့အဲ့ဒီအလူရှင်နေလဲအဘေတကားပိတ်ပြန်ပါတယ်ဟုတ်လားဒီတော့မြတ်စွာဘုရားရောရည်တစ်ခွက်ဆိုတာမလိုဘူးလားဘုရားရှင်ပြိဋိဘံစံခံများဟောရင်ပြိဋိဘံလောစရာအကောင်းဆုံးလေးနေရာဘာလဲဆိုရင်ကကုဒ္ဒမြစ်ဆိုတဲ့နေရာရောက်တော့မြတ်စွာဘုရားဝိလူဝါယာကနေပြီးတော့ကြွလာတာကုတိနာယုံကိုပရိနိဗ္ဗာန်စံဖို့ကြွလာတဲ့အချိန်ဒီကနေ့ဘူးကဆုံလာပြည့်နေ့အလွန်ပူလောင်တဲ့ယာဒီမှာတွေးဝန်းတော်လာလို့ပင်ပန်းနွမ်းနေနေတဲ့အချိန်ကကုဒ္ဒမြစ်ဆိုတာကဒီကနေ့လည်းရှိတယ်သို့တော့ဒီကနေ့လည်းရင်းနေနေလေးပဲရှိတယ်အဲ့မြတ်စွာဘုရားလက်ထက်ကလည်းပဲရင်းနေနေပဲရှိတယ်ဘာဖြစ်လို့လဲဆိုတော့မြတ်စွာဘုရားအဲ့ဒီကကုဒ္ဒမြစ်နားမှာအနားယူတဲ့အချိန်လင်းငါးရဖြတ်မောင်းသွားတဲ့အတွက်ကကုဒ္ဒမြစ်ရည်တွေဟာနောက်ကျနေတယ်ဟုတ်လားညောမြတ်စွာဘုရားအာနန္ဒာကိုမိတ်နေညီဝါအာနန္ဒာငါဘုရားရှင်ကိုတော်မြတ်ရည်ကြည်တော်တစ်ခွက်လောက်တောက်လို့တယ်ကွာဘုရားပရိနိဗ္ဗာန်စံမဲ့နေ့လံခရီးမှာကာကုဒ္ဒမြစ်ကမ်းမှာဘာကိုတောင်းတခဲ့လဲရည်ကြည်တော်ဟုတ်လားပြီးတော့အာနန္ဒာမထေရမြတ်ကသဘေလေးနဲ့ကာကုဒ္ဒမြစ်ရည်ဆင်းခတ်တဲ့အချိန်မြတ်စွာဘုရားရဲ့တကိုးတော်ကြောင့်စောစောကနောက်ကျနေတဲ့ရည်တွေဟာအကုန်လုံးကြည်လင်စိမ့်သွားပြီးတော့မှရှင်အာနန္ဒာအဲ့ဒီရည်ခတ်ပြီးမြတ်စွာဘုရားကိုကတ်ခဲ့ရဟုတ်လားဒီတော့မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးတော်မှာနန်းခရီးမှာတကယ်ရေလိုအပ်လာပြီဆိုတော့ကကုဒ္ဒမြစ်ထဲကမြစ်ရေကိုမတောင့်တော့ရဘူးလားအေးဒါကြောင့်ပြိဿရေလူသားအားလုံးတောင့်နိုင်မှုတရိစ္ဆာန်လေးတွေတောင့်နိုင်မှုနန်းမင်းမှာရေဦးစင်လေးတွေတန့်နဲ့ခန့်နဲ့နေရာလေးမှာရေဦးစင်တောင့်ရေစင်လေးတွေလှူပြီးတော့ပေးလိုက်တာမိမိလှူလိုက်တဲ့ရေတစ်ခွက်ဟာလူသားတယောက်ရဲ့နှလုံးသားအေးချမ်းသွားတဲ့အတွက်ကြောင့်ချက်ချင်းရောပီတိတွေမဖြစ်ဘူးလားအေးကိုယ်တိုင်လည်းလှူရတဲ့အလိုကိုတွေးပြီးတော့ပီတိဖြစ်ဖို့ရသလိုအလိုခံသွားကြတဲ့အဲ့ဒီအလိုခံပုံကိုယ်ရင်းနဲ့ယင်းနေမှာအေးချမ်းလို့နှလုံးစိမ်ဝမ်းနေကြည်လင်သွားတဲ့အခါအေးအဲ့ဒီအလိုရှင်ပြိတ္တဘာရီရသွားတယ်လဲဆိုရင်အပေ၄ပါးတကားပေါက်ပိတ်ပြန်ပါတယ်။ဒါကြောင့်
နံပါတ်6အပေတကားပိတ်တဲ့ပုဂ္ဂိုလ်ကတော့ဘာလဲဆိုရင်တောက်ရည်နဲ့ဆက်လျင်းနဲ့အလူလှူဒန်းတဲ့ပုဂ္ဂိုလ်ပြီးတော့ပြိတ္တဘယ်နှယောက်ပြီးသွားပြီသရဏဂုံမြဲတဲ့ခိုင်တဲ့ပုဂ္ဂိုလ်၅ပါးသီလတစ်သလုံးလုံခြုံတဲ့ပုဂ္ဂိုလ်သံဃာတော်အရှင်မြတ်တို့ရဲ့သံဃာဂုဏ်ကိုယဉ်မှန်းပြီးတော့သံဃိကဒါနသေဒံပဲချပြီးတော့လောင်းလို့တဲ့ပုဂ္ဂိုလ်သံဃာရဲ့တကြိမ်ကျောင်းတိုင်တစ်ခုမှာအမြဲတမ်းဝတ်မပြတ်ဆွမ်းစက္ကတ်တဲ့လူရန်တဲ့ပုဂ္ဂိုလ်ဝါသူသင်္ကန်းလူရန်တဲ့ပုဂ္ဂိုလ်တောက်ရည်တွင်တောက်ရည်ကံတောက်ရည်စဉ်ရည်အေးစသည်ဖြင့်တောက်ရည်နဲ့ဆလျင်းနဲ့အလူလူရန်တဲ့ပုဂ္ဂိုလ်မနည်းရောက်လဲ6ရောက်တဲ့နံပါတ်9ကကျောင်းလူတော်ဝနိဗ္ဗဒပုံညရှိသူမှန်ပရိသတ်ရေနံပါတ်9ကဘာလဲလဲကျောင်းလူဌာန်းနဲ့ပုဂ္ဂိုလ်တဲ့ဘာလူဌာန်းနဲ့ပုဂ္ဂိုလ်လဲဟောဒီအလူပြီးသွားပြီဆိုရင်ခုနှစ်ခုပြည့်ပါပြီဒီတော့နံပါတ်9ပရိသတ်ဘာလူတဲ့ပုဂ္ဂိုလ်အဘယ်တကားပြိတ်လဲရသော်ဘုရားသာသနာမှာသံဃာတွေအတွက်ပြည့်ညက်ခဲ့တဲ့ပစ္စည်းဟာဘယ်နှပါးရှိလဲပစ္စည်းဘယ်နှပါးလဲသွမ်းသင်္ကန်းကြောင်းသေးအဲ့ဒီထဲမှာပရိသတ်မြတ်စွာဘုရားအချီးမွမ်းဆုံးပစ္စည်းပါလဲဆိုရင်ကြောင်းအလူပါလူနဲ့ကြောင်းအလူဟုတ်လားအရင်လေးမြတ်နာကကြွလာတဲ့တန်ခါတော်ရှင်မြတ်တွေချမ်းမြေသာသာသရင်သုံးတော်မူရန်အတွက်တဲ့လေးတိုင်းစင်ဖတ်ရွယ်မှုကြောင်းလေးတစ်ကြောင်းပဲလူရန်ပါစေအေးအဲ့ဒီကြောင်းလေးတစ်ကြောင်းကိုလူရန်လိုက်တဲ့ကြောင်းအလူရှင်ကြတော့ဟောဒီခုနှစ်ပါးထဲမှာလည်းအမျက်ဆုံးအလူဖြစ်တယ်လို့ငါဘုရားရဲ့သာသနာတော်မြတ်ကြီးနဲ့ကြည်လိုက်မယ်ဆိုရင်လည်းပဲငါဘုရားရှင်ကိုယ်တော်မြတ်ကြီးနဲ့တကွာဆွမ်းအလူသံဃာတော်အရှင်မြတ်တွေကိုဆွမ်းဆက်ကလူရန်ရတဲ့ကောင်းကျိုးတရားတည်းမနည်းက23လမ်းမှာနောက်ဆုံးဘုရားနဲ့သံဃာကိုလူရန်ရတဲ့ဆွမ်းအဟာအကျိုးအများဆုံးပဲလို့မဟုတ်ခဲ့ဘူးလားအဲ့ဒီမှာမြတ်စွာဘုရားနောက်တစ်ချက်မိန့်လိုက်တဲ့စကားနောက်ဆုံးစကားပါလဲဆိုရင်ငါဗျာရဲ့ကွာသံဃာတော်ရှင်မြတ်တွေကိုဆွမ်းတက်ဆက်ကဲ့လူရန်ရခြင်းတဲ့ဟောဒီလောကမှာရှိကြတဲ့သံဃာတော်ရှင်မြတ်တွေအရင်လေးမျက်နှာကကြွလာတဲ့အခါမှာချမ်းရသာသာနဲ့မိုးလုံးလေးလုံးကြောင်းလေးတစ်ကြောင်းကိုဆောက်လို့လူရန်လို့ပေးလိုက်မယ်ဆိုရင်အေးအဲ့ဒီကြောင်းအလူလူရန်တဲ့ပုဂ္ဂိုလ်ကတော့အလူတွေမှာတော့အမြတ်ဆုံးအလူဖြစ်ပါပြီပြိဿကကြောင်းအလူသည်ဘာအလူတဲ့ခွန်းတင်ကကြောင်းစီပစ္စည်းလေးပါသံဃာကိုလှူတဲ့နဲ့ပစ္စည်းဆိုတဲ့အရာထဲမှာကြောင်းအလူပစ္စည်းသည်အမျက်ဆုံးအလူဖြစ်သွားပြီဟုတ်လားဒီနေ့ရွှေသင်္ကန်းတွေကမာကြီးတွေတကာကြီးတွေကတော့ကြောင်းအလူလှူလားမလှူလားမသိဘူးသူတို့လည်းပဲလှူလိုက်တဲ့အလူကဘာအလူလဲတရားအလူရောပရိသတ်ရေပရိသတ်ရေတရားအလူလည်းပဲအမျက်ဆုံးဖြစ်တယ်လို့မြတ်စွာဘုရားရဲ့သာတော်သံဃာတော်အရှင်မြတ်ကြီးမိဝဲသုံးဆောင်တော်မူနေကြတဲ့ပစ္စည်းဝတ္ထုတွေမှာလည်းเจ้าอลูลูยင်အမျက်ဆုံးပါပဲလို့ဝေလာမသုတ်တံမှာမြတ်စွာဘုရားမိန့်ခဲ့ပါလေဝေလာမသုတ်တံမှာလည်းရှင်တော်မြတ်ဘုရားကเจ้าอลูลูยင်အမျက်ဆုံးလို့မိန့်ခဲ့တယ်လို့ဟောဒီနေရာမှာလည်းပဲအရင်လေးမျက်နှာကကြွလာတဲ့သံဃာတွေချမ်းချမ်းသာသာသတင်းသုံးဖို့ရန်အတွက်เจ้าလေးတစ်ယောက်လောက်ဆောက်လို့လူရန်လိုက်မယ်ဆိုရင်လေတိုင်းစဉ်သစ်ခတ်တင်တဲ့ကြောင်းလေးပဲဖြစ်ပါစေအဲ့ဒီအလူရှင်အပေတကားပိတ်ပါတယ်ဒီတော့သုံးပရိသတ်အပေတကားပိတ်တဲ့အလူဟာကြောင်းအလူပါမသွားဘူးလားဒါကြောင့်မိမိတို့ရဲ့ချွေးနီးစာစစ်စစ်လေးတွေကိုဦးဇင်းတို့အပေတကားပိတ်ဖို့အလွယ်ဆုံးနီးလေးပေးခဲ့ပါမယ်မိဘစော်ဘုရားကြီးကဦးဇင်းတို့တက်ခဲ့တဲ့နိုင်ငံတော်ပရိသတ်သာသနာတက္ကသိုလ်ကြီးဆောက်တဲ့အခါမှာနိုင်ငံတော်လူကြီးတွေကိုမေတ္တာရက်ခံတယ်နိုင်ငံတော်ကဥဆောင်ဆောက်ပေးပါဆိုတော့အဲ့ဒီခေတ်ကဥနေဝင်းကြီးတို့ကပြောတယ်ဟာအရှင်ဘုရားဒီလောက်ငွေကုန်ကြီးကြီးဓာကြီးမလုပ်ပါနဲ့ဒါကြီးမကုန်စီရပါဘူးမြန်မာနိုင်ငံမှာလူဦးရေဘယ်လောက်ရှိနေဟာအရှင်ဘုရားသကောင်းစင်းအရာဆို42တန်းရှိတယ်အဲ့ဒါဆိုရင်သကောင်းစင်းအတိုင်းပဲဘာသာရားတွေပါမချန်နဲ့တယောက်ကိုတစ်ချက်ပဲအလူခံရင်ပြိဿလူဦးရေ42တန်းဆိုတော့ဘယ်လောက်ရမလဲ42တန်းမရဘူးလားတယောက်တစ်ချက်တော့အလူခံပြီးတကကြီးတဲ့ကျောင်းတကပြီးသွားပြီတဲ့သူတို့လည်းကျောင်းတကဖြစ်တော့ဟောဒီကျောင်းဆောင်တွေလည်းပြီးသွားလိမ့်မယ်။ဘာကြောင့်ဘုန်းကြီးအလူခံရတာလဲဆိုရင်ကိုယ့်မြန်မာနိုင်ငံမှာလူဖြစ်ကြတဲ့ပုံကိုယ်တွေဗုဒ္ဓဘာသာပဲဖြစ်ဖြစ်မွတ်စလင်ပဲဖြစ်ဖြစ်ခရစ်ယာန်ပဲဖြစ်ဖြစ်ဟိန္ဒူပဲဖြစ်ဖြစ်အကုန်လုံးအပေတကားပိတ်စေခြင်းလို့တဲ့တစ်ချက်လေးနဲ့ကျောင်းတကဖြစ်အောင်ညှိပေးလိုက်တာမကောင်းဘူးလား။
အေးဒါကြောင့်အားလုံးတို့တမဆွေတော်မျိုးတော်များလည်းကြောင်းကြီးတွေတလုံးလုံးမဆောင်နိုင်လို့တစ်ချမ်းမဆောင်နိုင်လို့တစ်ထပ်မလူနိုင်လို့အာမငယ်နဲ့ကြောင်းဆောင်နေတဲ့နေရာတိုင်းမှာမိမိတို့စွမ်းနိုင်တဲ့ငွေကြေးလေးနဲ့ထည့်ဝင်လူနာနိုင်ရင်အပေတကာပြိတဲ့အလူဖြစ်မသွားဘူးလားဖြစ်သွားတယ်ဒါကြောင့်ဒီနေ့ဦးဇင်းလေးပဲစိတ်ရှိလက်ရှိဟောပေးမလို့ကဒါသာလားတရားဝဲခုမှဖြစ်တယ်ဆိုလို့ဟုတ်
နာမေချာသယေတံ15ရက်ဆွမ်းဝါသင်္ကန်းလူရန်တော်ေကံကျောင်းလူတော်နိဗ္ဗဒပုံညာရှိသူမှန်သောတာလိုပဲဂတိမြဲသူလဲပဲမပြန်နဲ့ကျောင်းအလူအထိလူလိုက်တဲ့ဆိုရင်နိဗ္ဗဒပုံညာတဲ့တကယ်မြဲတဲ့ခိုင်တဲ့ပုဂ္ဂိုလ်မြဲတဲ့ခိုင်တဲ့အလူတွေဖြစ်သွားပြီဟုတ်လားဟောဒီခုနှစ်ခုကိုလူလိုက်ရင်သောတာပန်ပုဂ္ဂိုလ်ဆိုတာပြိတ္တိုက်အပေသွားသေးလားအေးမသွားတော့ဘူးဒါဘုရားဟောတရားထဲမှာခိုင်ခိုင်မာမာရှိတာတော့အခုသောတာပန်အပေလာသေးတယ်ဆိုပြီးဟောနေတယ်ဟာဒီကြားရပြန်တယ်အံ့ဩဖို့ကောင်းတယ်ဟုတ်လားသောတာပန်ပုဂ္ဂိုလ်အပေတကားပေါက်မရောက်တော့သလိုပဲတဲ့အာလုံးတို့ဓမ္မဆွေတော်မျိုးတော်တွေပဲသောတာလိုပဲဂတိမြဲသူလဲပယ်မပြန်သောတာပန်ပုဂ္ဂိုလ်အပေမလားသလိုပဲအခုပြောလိုက်တယ်တရဏဂုံသုံးပါးမြဲတဲ့ခိုင်တဲ့ပုဂ္ဂိုလ်ငါးပါးသီလတသလုံးလုံးကျုံတဲ့ပုဂ္ဂိုလ်စေရံမေချသံဃာကိုပစ္စည်းလေးပါးလှူဒါန်းတဲ့ပုဂ္ဂိုလ်ဟောလား15ရက်တကြိမ်ဆွမ်းအလူဝတ်မပြတ်လှူဒါန်းတဲ့ပုဂ္ဂိုလ်ဝါဆိုသင်္ကန်းတောက်ရည်တွင်တောက်ရည်ကတောက်ရည်နဲ့ဆက်တဲ့အလူလှူဒါန်းတဲ့ပုဂ္ဂိုလ်ကျောင်းအလူလှူဒါန်းတဲ့ပုဂ္ဂိုလ်တွေလည်းပဲသောတာပန်လိုပဲတဲ့အပေတကားပေါက်ပိတ်ပါပြီသူလည်းအပေကိုပြန်မသွားတော့ပါဘူးလို့ယေຊွာဘုရားရဲ့တရားဒေသနာအထက်ကရာဖွင့်တဲ့အညီဒီနေ့ဓမ္မဒါနပြုပါတယ်။ဒါကြောင့်အာလုံးတို့ဓမ္မဆွေတော်မျိုးတော်တွေအာလုံးကောင်းမှုခုနှစ်မျိုးကိုတိုးဝါအောင်ကြိုးစားနိုင်၍အပေတကားပေါက်ပိတ်၍နိဗ္ဗာန်တကားပွင့်တဲ့သူတော်ကောင်းတွေဖြစ်ကြပါစေ။ဒီလောက်ပဲကောင်းပါတယ်။ဟုတ်လား။ဒေသေတံသုဒ္ဓဗုဒ္ဓေနသုလိတဝါဓမ္မဒေသနံအဘိနန္ဒနာစေတိနာသာဓုသာဓုတိပါသထာသာရဝတရားနာလာရတဲ့မြာဓဃာမပေါင်းသူတော်ကောင်းတို့ဒုံမီသင်သူတော်ကောင်းအပေါင်းတို့သည်သုဒ္ဓဗုဒ္ဓေနာဒါနာသီလသမာဓိပညာနှင့်ဆက်ရှင်သောဘုဒ္ဓအဖျားများကိုပေးဆွတော်မူသောဖျားရှင်ကိုယ်တော်မြတ်ကြီး၏သန္တိကံဝဋ္ဌံတော်မှဒေသတံတသိခံကားဟောကြားအပ်သောဤမဓမ္မဒေသနံသောတာပန်ပုဂ္ဂိုလ်၏လိုပဲဒီဘဝကနေပြန်သွားကြရင်အဘိဓဂါပေါင်းဒီပိတ်လို့နိဗ္ဗာန်ဒဂါပေါင်းဒီပွင့်ဖို့ရန်ဤတံဟောကြားအပ်သောအဘိဝိတရားအမည်ပေးလိုက်တဲ့ဤတရားဒေသနာတော်မြတ်ကိုသူနေတဝါကောင်းစွာယုတ်သိနာကြကြကုန်ပြီသည်ဖြစ်၍အဘိဓမ္မနာစေတေနအလိုနှစ်သက်ရွှင်လန်းဝမ်းမြောက်ဝမ်းသာပီတိဖြာကြကုန်လျက်အဘိနန္ဒနာစေတေနဟောရီကိုယ်တော်မိုးရွာပြန်တော့လေမတော်သူမပြန်တော့တို့လည်းပဲငုတ်တို့ထိုင်လို့နေရပြန်နေသူကသူကြောင့်သူပြန်ရောက်ရင်ဘာဖြစ်မယ်မသိငါတို့မြတ်မနှက်ပါနာစီချောင်းဆိုဖြင့်ဒင်းတော့ကျိန်အောင်မှလို့စေတေမမြအေးလေးနေနေထီသွားလို့စိတ်ခဲမှကြည့်ခဲကားနဲ့မကြည်မနဲ့နဲ့များကြံရင်ချမယ်ဆိုရင်ပရိသတ်ရင်မိုးနဲ့နဲ့တို့အဆိုးမရဆိုတဲ့အတိုင်းဒီကိုယ်တော်လည်းပဲအဆိုးမရတဲ့မိုးနဲ့တွေ့ရပြီမဲ့ကိုယ်တော်မြတ်ကြီးရဲ့အပေါ်မှာထီတော်ကြီးမိုးထားတော့ငါမပြန်ဘူးဟုံးမှလို့စိတ်ထဲမှာအားရခဲပြီးတော့ဆောင်းလိုက်တာဘာပဲပြောပြောခုနှစ်ချက်တော့ပြည့်စုံပါပြီဒါကြောင့်သူလဲရွှဲတယ်ငါတို့လဲရွှဲတယ်သူလဲအေးတယ်ငါတို့လဲအေးတယ်တကယ်တမ်းတွေးလိုက်တော့သူလဲတဝက်ငါလဲတဝက်ဟပ်ပိုင်ဟပ်တဝက်စီခံရမယ်လို့ကြည်ကြည်နဲ့နဲ့ပြန်ကားတွေးကြည်ကြည်လေးလေးဝမ်းမြောက်ဝသာပီတိလေးတွေဖြာကြကုန်လျက်သာဓုသာဓုတိသာဓုသာဓုသာဓုလို့ခေါ်တော့သူတော်ကသူမြလောင်းတို့ရဲ့ကောင်းမြတ်တဲ့ကြွေးကြော်တန်ကိုဘာတထာသုံးချိန်သုံးဝါနှုံမြတ်ဟာ၍ကောင်းစွာမသွေကျွေးလိုက်ကြလေကုန်ရသည်